Federal Senate ko che khan pi lo Myanmar naingan tit ti saung nai mo a kaung song ya lat twe ya la me lo yong chi de so pi U Aung Myint ga pyo so lai ba de di tanin ko do U Ni Phyo Win ga ni pi lo ga ni pe po tha da ba ဒီဇင်ဘာလ14ရက်နေ့ပြည်တော်စုငြိမ်းချမ်းရေးဆွေးနွေးမှုဘူရက်ကော်မတီ UBDJC ရဲ့တတိယအကြိမ်မြောက်အစည်းအဝေးမှာပြောတာဖြစ်ပါတယ်။ရှေ့လာကမြန်မာနိုင်ငံကိုဖက်ဒရယ်စနစ်ကိုအခြေခံအခြေပြုပြီးမျိုးသားတန်းစီရေးထုတ်ချအာဏာညီညွတ်ဖွံ့ဖြိုးတိုးတက်ရေးအတွက်မြန်မာနိုင်ငံအသက်ပြီးဆောင်နိုင်ဖို့အကောင်းဆုံးရလဒ်စီရလာနိုင်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်။ကျွန်တော်အားလုံးရဲ့တာဝန်လည်းဖြစ်ပါတယ်။ဒီနေ့အစည်းအဝေးမှာတမတော်ကအဆိုပြုထားတဲ့ပြည်တော်စုငြိမ်းချမ်းရေးညီလာခံမှာတက်ရောက်မဲ့အစိုးရတမတော်လွှတ်တော်လက်နက်ကိုင်အဖွဲ့နဲ့နိုင်ငံရေးပါတီတွေကအစုအဖွဲ့တွေရဲ့ကိုယ်စားလှယ်အချိုးအစားကိုညှိနှိုင်းခဲ့ကြပါတယ်။ဒီလိုဆွေးနွေးညှိနှိုင်းတဲ့အခါမှာအလုံးသဘောတူတဲ့ဆုံးဖြတ်ချက်တော်မရခဲ့ပေမဲ့တမတော်ရဲ့အဆိုပြုချက်ကိုပြင်ဆင်နိုင်ခဲ့တယ်လို့ NLD ပါတီကဦးညံဝင်ကပြောပါဗျာ။ဒါမဲ့ဘာရလဲဆိုတော့ကျွန်တော်ကနားလည်လာတယ်အကြောင်းအချက်တွေပို့ပြီးတယ်အဲ့တော့ကျွန်တော်တို့နောက်ဆုံးမှာကျွန်တော်တို့ဒီကြီးလာတော့မှာဒီကြီးစီးဝင်မှာကျွန်တော်တို့ကတာဝန်တော်ရဲ့အဆိုပြုချက်တွေကိုပြင်ဆင်ချက်နဲ့ကျွန်တော်တို့ပြင်ဆင်ပေးလိုက်အဲ့ဒီပြင်ဆင်ပေးလိုက်တာဆိုရင်ကျွန်တော်တို့ဆိုအပ်ရတော့တာဝန်တော်ကတော့လက်ခံတယ်နောက်ပြီးတော့နိုင်ငံရေးပါတီအားလုံးကအားလုံးတော့မဟုတ်ဘူးအများစုလက်ခံရဲ့လက်မခံနိုင်တဲ့ပုံပေါ်ရတဲ့သူတို့ယူဆကိုသူတို့ပြင်ပြပါတယ်သူတို့ယူဆကြောင့်သူတို့လူတွေလက်မခံတော့လည်းအများစုလက်ခံတာသူတို့လက်ပါဆောင်ရွက်နေဆိုတာသိပြီးတော့ဒါအားလုံးဒီနဲ့တဲ့အဖြစ်တခုကိုရတယ်လို့တော့ကျွန်တော်ယူဆပါတယ်ရွှေကောက်ဘွဲ့အနိုင်ရ LND ပါတီအနေနဲ့လက်ရှိအစိုးရလုံးနေတဲ့ငြိမ်းချမ်းရေးလုပ်ငန်းစုတွေကိုထောက်ခံပြီးလုံးဝအထီးကိုင်းမခံဘူးလို့လည်းပြောပါရယ် LND ပါတီအစိုးရတက်လာတဲ့အခါမှာလည်းငြိမ်းချမ်းရေးလုပ်ငန်းစုတွေကိုဆက်လက်ဆောင်ရွက်သွားမှာဖြစ်ပေမဲ့လက်ရှိဆောင်ရွက်နေတဲ့လုပ်ငန်းစုတွေအတိုင်းတော့ဖြစ်ချက်မှဖြစ်မယ်လို့ဦးညံဝင်းကပြောပါရယ်ကျွန်တော်နေဖြိုးဝင်းမှာ